Yani jangan kapok. Usendo, ini baga, piokede, piasya. Body benching ma, kesong labi ni, borane ma, pia pietwa kere. Hello pia piet cema, tandra sesega pala de, kiri dalwe, kesen dua daye, pido. Aku juza muye jela pie, ada demenyang ujabido. Tại bên như là nhang của bà giá trị khé ra vậy cả phía trên sẽ có bị đi phía dưới đấy bị đi phía lại khá mà khán giả thông giảng bộ kaya bật đi xây đàn bật đi cô yêu xây bản nhìn nhang mũ phía bỏ lại đấy đuổi tới cô chỉ nên lo đấy đuổi xây thế cả này bị đó u đen chú ý đấy u đen số ra cả chỉ nên nó lù pola de xây chế cả phép biệt được cụ tôm hổ nấu nếp biểu de sẽ khá được cụ phía trên Pramazon này sẽ khá biểu là một hộp bé xây chế mà chỉ nên gì u đen chú mi de mình đã u đen bỏ mình đã so xây chế mà phép de u đen so phép pola mũ chỉ nên mũ bỏ sẽ mà thân hà số đệ lệ tâm aga khăn đa số đệ anh go ti sau này đã phía đệ đuệ đầu khá đuôi go yên về bài bí tăng ra mà sang lan khe đấy aku chơi mà body pain chơi time bị đó thì go shuman đệ đuệ thân hà số đệ lệ tâm aga sa phơi tuy sĩ đó đệ chơi ngã sa bị đó ở đây lệ tâm aga khăn đa số đệ anh go mà sau này đó đệ đuệ đấy ngã ha khăn đa số đệ anh go phía si lại này bị số bị đó xây thêm mà u đen chú ý đấy cái số lá bị này mà phía phía đó cái số lá bị gió tiền đi giao để chơi mà phía xem mà thà thì bu biến bị sinh ra thì đấy thì bố thì bây giờ tới cô chỉ dù miệng chỉ mà ra bé tận ra để sau lâu lo ba đó ta mò hạ sa đấy kí đi ta rồi nè xin ta là cái đấy lù ta đi ao cô đi nhà mà đi quen baby đó kí đi ta kinh sinh ao lâu bị đấy nhà được khu bé đi nhà cái ngã thà lú mà phí bu bị đó parimi seba abia đông se xong chỉ ngã vào số đấy tập body ăn rồi cô ta ha phí bị lú nào xong ra là đấy chỉ là được khu bé thì ta bây giờ nhận được cô lô chín đấy sản đa giáo khán đa cô lấy bé bị sợ khéo bị khán đa cô ấy sẽ bên cô lấy bé bị sợ khéo phui bị đó trên lon la gì số đấy ta đem bị dân đi mấy nhà cô lấy bé xong lon khéo bị lúa đuôi ta mấy muốn này sáng đi đấy xí gì ốc sa đuôi cô lấy bé xong lon khéo bị ấy đi xong lon mua đuôi sâu aku parimi bị đó ta bị là nhang go giá xì này để nia mà thay ông mà số bị đó phía trên cả con này thì thay ra Pramaya mà thay để chơi ta palenga ta habe palenga số đó cả tem người thay bị đó ni để nia tôm hổ body ta ha body bên ông mà train tông để nia bo Pramaya mà sinh sinh naga Pago sinh đấy suy bắt tay sa tamu bago sinh ba đấy away sa pesia thengkhara ati ma khe đấy đuổi alai ma bị đó bao nhà bị thengkhara bao nhà bị thengkhara nên sa bị thengkhara cô tôi đi cô lấy bé lâu khe phu đấy cô tôi thêm mà suy kama cô tôi ruba cô tôi khó đấy bao nhà bị thengkhara aku tu pide, bao nhiêu bị thengkhara, arupa aku tu pide, nên zabi thengkhara sude, trong dia rồi gọi là sa vui khép bì, thengkhara cho uy nhiên rồi phe, uy nhiên cho nan yêu phe, trong cho chú đuôi phe này đã ha, aku mà ngà titi cha tia bala, daga anu long này nè, sinh chen đông tật, bây giờ bắt đi long, piao miên suraga phía mà đi ở biển đó, với zaya đuôi wa ở đây ta viraga nirodha, tandra để sau lâu
ဖြစ်တဲ့ချိန်မှာအဝိဇ္ဇာတွေရှိခဲ့တဲ့အတွက်အဲ့ဒီအဝိဇ္ဇာတွေကိုတတ်ပြီးတဲ့အချိန်ကစပြီးတော့သင်္ခါရသဘောတရားတွေအာလုံးရှက်တန့်သွားပြီတဲ့အဝိဇ္ဇာချုပ်တော့သင်္ခါရချုပ်သင်္ခါရချုပ်တော့ဝိညာဉ်ချုပ်ပေါ့အဲ့လိုနဲ့ပဲတဖြည်းဖြည်းသူကဆင်ခြင်တော့ပဋိစ္စသမုပ္ပါကိုအနုလုံးပฏิလုံးဆင်ခြင်တယ်ဒါပထမယံမှာအဲ့လိုဆင်ခြင်တဲ့အခါမှာကျင့်နဲ့လွန်လို့တဲ့ဩလောကမှာရှိတဲ့တရားတွေဟာအကြောင်းကြောင့်အကျိုးသာဖြစ်တယ်အကြောင်းချုပ်ရင်အကျိုးလည်းချုပ်တယ်ဆိုတာကိုသိတဲ့အတွက်တဲ့ဘုရားရှင်ကဝဆသာဥဒံခေါ်တယ်နှုတ်နဲ့ဥဒံကျူတယ်ယရဟဝေပါတုဘွန်ဒီတံမှာအာတာပိနောဇာယတောပြမနတအထာတကိင်္ခဝပယန္တိတံပါယတောပဇာနာတိတာဟေတုဓမ္မံဆိုတာကိလေသာကင်းစင်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တရားဘောဓိပက္ခိယတရား38ပါးပြည့်စုံတဲ့ကာလမှာအကြောင်းတရားတွေအကျိုးတရားတွေဆက်နေတဲ့ဆိုတဲ့သဘောတရားကိုမြင်လိုက်ရပြီတဲ့ဒါအကြောင်းကိုမြင်တာပေါ့ဘာကြောင့်မြင်တာလဲဆိုရင်ဘောဓိပက္ခိယတရားကိုကျွမ်းကျင်စွာအားထုတ်ပြီးအရတမေအရတပုကိုရလိုက်တဲ့အတွက်အကြောင်းဆက်အကျိုးဆက်ကိုနားလည်လရတာတဲ့ဒါကပထမယံပေါ့မေဇိမယံမှာတစ်ခါပြန်ပြီးတော့ဆင်ခြင်တယ်ဒီတရားပါပဲပဋိစ္စသမုပ္ပါတရားကိုပဲဘုရားရှင်ကဆင်ခြင်တာပို့ပြီးတော့ထင်ရှားလာတယ်အဲ့ဒီလိုအကြောင်းတရားအကျိုးတရားတွေဖြစ်ပျက်ကိုမြင်တဲ့ပုဂ္ဂိုလ်တယောက်ရောက်နိုင်ရနိုင်မဲ့အကျိုးကျေးဇူးကတော့နိဗ္ဗာန်ပဲဆိုတာကိုဘုရားရှင်ကသွားတွေ့တဲ့အတွက်အဲ့မှာဝဆသာဥဒံနှုတ်နဲ့ဥဒံကျူရင်တဲ့ယရဟဝေပါတုဘွန်ဒီတံမှာအာတာပိနောဇာယတောဗြဟ္မဏတအထာတခိင်္ခဝပရိတံပါယတောခယံပိစယနာအဝေတိဆိုတာအကြောင်းအကျိုးတွေကုန်တဲ့တွေ့ရလာမယ်ရလကတော့နိဗ္ဗာန်ပါပဲတဲ့ဒါဒုတိယအနေနဲ့မြင်ရတဲ့အမြင်ကိုဘုရားရှင်ကမထိန်နိုင်တဲ့အတွက်နှုံနဲ့ပြောတဲ့စကားတခုပထမဆုံးကအကြောင်းနဲ့အကျိုးသိလိုက်တဲ့အခြေအနေကိုသူကသုံးသပ်ပြတာဒုတိယကအကြောင်းအကျိုးချုပ်သွားတဲ့အချိန်မှာရလာတဲ့ရလက်ကိုပြန်ပြီးသုံးသပ်ပြတာပြီးတော့နိဗ္ဗာန်ကိုရောက်ကိလေသာတွေကင်းတဲ့ပုဂ္ဂိုလ်တရားဘာကျိုးတွေရတယ်လဲဆိုတာကိုထပ်ပြီးတော့ဘုရားရှင်ကဆင်ခြင်တဲ့အခါမှာပရိစ္ဆသမုပ္ပါပါပဲဒီဟာကိုပို့ပြီးထင်ရှားလာတဲ့အတွက်မာရတေနံမာနဲ့စစ်တပ်ကိုပါအနိုင်ယူပြီးတော့တဲ့မန်၅ပါးကိုပါတတ်နိုင်တဲ့ပုဂ္ဂိုလ်တရားဖြစ်သွားတယ်တဲ့သိကျဉ်တ်တာပေါ့အဲ့ဒါဦးဇင်းတို့ဗမာနိုင်ငံမှာဆိုရင်အိမ်သစ်တဲ့ခန္ဓာမင်္ဂလာတွေမှာဘုရားရှင်ကိုပင့်ပြီးတော့အိမ်မှာထားပြီးဆိုရင်အဲ့ဒီဘုရားရှင်ကိုနေကားစတင်ခန္ဓာတွေလောက်တတ်တယ်လောက်ပြီးဆိုရင်ကြွားရောက်လာတဲ့အတန်ကတော့ရှင်သူမြတ်များနေပြီးတော့နမောတတ၃ချိန်ရုပ်ပြီးတော့အနေကဇာတိတန်တာရံတန္တာဝိတံအာနိပိတံစသည်ဖြင့်၃ချိန်တိရွကြတယ်ပြီးမှအဝိဇ္ဇာပိစယသင်္ခါရပိစယဝိညာဏံပြီးမှယရဟဝေပါတုဘွန်ဒီဓမ္မအာတာပိနောဇာယတောဗြဟ္မဏတဆိုတဲ့ဂါထာ၃ဂါထာဒါတွေကဘုရားရှင်ပရမတတ္တဟာခေါ်တဲ့ဘောဓိပင်ချီရင်မှာတနေ့လုံးတညလုံးဆင်ခြင်ခဲ့တဲ့ဆင်ခြင်မှုကျူရင်ခဲ့တဲ့ဥဒန်းကိုလူတွေကိုးကွယ်တဲ့ဘုရားရှိမှာသံဃာတော်ရှင်သူမြတ်များကနေပြီးတော့နှုတ်မွဲကြပြီးဂုံပြုတဲ့ခန္ဓာပါပဲအဲ့ဒါကိုနေကားစတင်ခန္ဓာရဲ့လို့ဦးဇင်းတို့ဗမာနိုင်ငံမှာအလေးအကျင့်တစ်ခုနေနဲ့လေ့ကျင့်နေကြတာဒါဟာဘုရားရှင်ကိုယ်တိုင်ဘုရားဖြစ်ပြီးနောက်ရက်မှာစတင်ပြီးတော့အာထုတ်ရင်နဲ့ကျူရင်တဲ့စကားများကိုထုတ်ဖော်ပြောဆိုတာပါပဲအဲ့ဒါနဲ့ပထမရဲ့ဒုတိယရဲ့တတိယရဲ့စတုထရဲ့ပိစမရဲ့သတ္တမရဲ့ပြီးတော့တတ္တမဘော9ရဲ့ပြည့်သွားတယ်ဒါပထမတတ္တဟပထမတတ္တကဘောဓိတတ္တဟသို့မဟုတ်ပလင်ကတတ္တဟဗုဒ္ဓဂါယကိုရောက်ဖူးတဲ့ပုဂ္ဂိုလ်တွေအာယုံပြုထားလို့ရပါတယ်သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ခဲ့တဲ့နေရသည်မဟာဘောဓိပင်ခြေရင်းပဲအဲ့ဒီခြေရင်းမှာဘုရားရှင်ထိုင်ပြီးတော့ဖလားသမပတ်ဝင်စားတဲ့ပုံစံ
ဇာနာသမဘတ်ဝင်စားတဲ့ပုံစံကိုအာရုံတဲ့ဖော်ကျူးပြီးတော့ပွားများအာထုတ်နေမယ်ဆိုရင်သူတော်စင်များရဲ့စိတ်ထဲမှာကြည်လင်ပြီးတော့ပီတိတွေဖြစ်တရားတွေပါရသွားနိုင်ပါတယ်ဒါအတွေ့အကြုံရှိတဲ့ပုဂ္ဂိုလ်တွေအာယုံပွားရင်လည်းရလာမဲ့ရလတ်ပေါ့အဲ့ဒီချိန်မှာ9ရက်တိတိထိုင်နေတာကိုဘုရားရှင်ကိုမှီတဲ့မြမာနဲ့နတ်တွေပြီးတော့မဲ့ဖို့ရထားတဲ့ပုဂ္ဂိုလ်တွေကလွယ်ပြီးကျန်တဲ့ပုထုဇဉ်ပုဂ္ဂိုလ်တွေကတန်တရားဖြစ်ပါတဲ့နတ်မြမာပုထုဇဉ်ကဩဘုရားရှင်ဖြစ်သွားတာဟုတ်မဟုတ်ရဲ့လားတန်ပိဏဉာဏ်ရသွားပြီဆိုတာမှန်မှန်ရဲ့လားဒီတဲ့ပို့ပြီးလှုပ်เสียများရှိနေသေးရောလားဘာကြောင့်လဲဆိုတော့ဘုရားဖြစ်သွားပြီဆိုတဲ့ပုဂ္ဂိုလ်တယောက်ဒီနေရာကမထပဲဆွဲလန်းတဲ့စိတ်နဲ့များထိုင်နေရော့သလားပေါ့လူကသာအမြင်ကိုခြေခံပြီးအပြစ်ပြောတတ်တာမဟုတ်ပါဘူးကိလေသာရှိတဲ့တရားအားလုံးအမြင်ကိုအခြေခံပြီးအပြစ်ပြောတတ်တယ်ဆိုတာဗုဒ္ဓရဲ့တရားတော်ကိုလေ့လာရင်သိမှာပါအခုလဲနတ်မြမတွေကအပြစ်ပြောတာမဟုတ်ပေမဲ့အဖြစ်ကိုတော့သုံးသပ်နေကြတယ်ဖះဖြစ်တာမှဟုတ်ရလားပေါ့တော့မဟုတ်တိုက်ပိဏဉာဏ်ထက်ပိုပြီးလှုပ်เสียတွေများရှိနေရောလားပေါ့အဲ့လိုတန်တရားတွေဖြစ်တဲ့အဖြစ်ကိုဘုရားရှင်ကနေပြီးတော့တကူပြပေးရတယ်တကူပြတဲ့နေရာမှာယမကပါတိဟာရိယရေဆုံးမီးအစုံတကူပြတာအဲ့ဒီတကူပြခြင်းဟာဘုရားရှင်ပထမဆုံးသူရဲ့မွေးရမည်ဖြစ်တဲ့ကပိလဝတ္ထုနေပြည်တော်ရောက်တဲ့အခါမှာနိရောဓအောင်ကျောင်းမှာပြတဲ့တကူနဲ့ထပ်တူပါပဲတဲ့ပြီးတော့ခန္ဓာဝါမြောက်တာဝရိန္ဒမှာဝါဆိုဖို့အတွက်တရေကုန်းမှာပြခဲ့တဲ့တကူပြတရားနဲ့လည်းပဲထပ်တူပါပဲတဲ့ဒါရောက်ဖို့တဲ့လူတွေဆိုရင်စိတ်ထဲမှာမှန်းရင်းနဲ့အဲ့ဒီနေရာအားလုံးရောက်သွားပြီအခုစင်ပြန်ရောက်တာပဲပေါ့ဒါဘာဝေတ္တပါတဲ့ပွားသင်တဲ့ဟာကိုပွားတဲ့အတွက်စိတ်ထက်ကကြည်နူးကြည်နာရတာအဲ့နဲ့ဘုရားရှင်တကုပြပြီးတော့ဘောဓိပင်နဲ့စောင်းစောင်းလေးမှာတောင်ကုန်းလေးတကူရှိတယ်အဲ့ဒီနေရာမှာဘုရားရှင်ကဆင်းပြီးတော့ရက်ပြီးကျေးဇူးတင်လွန်လို့တဲ့လေးအသိန်းချင်းနဲ့ကဘာတသိန်းရှာဖွေခဲ့တဲ့အမှန်တရားကိုဒီသင်းပင်အောင်မှာငါရခဲ့တာတဲ့ဒါကြောင့်မို့ဒီသင်းပင်ဟာသိကိုကျေးဇူးတင်စရာကောင်းတယ်တဲ့အတိတရားပြည့်တဲ့ပုဂ္ဂိုလ်တွေကသက်မဲ့ကိုတောင်ကျေးဇူးတင်တယ်တဲ့အတိရှိတယ်လို့ထင်တဲ့ပုထုဇဉ်လူသားတွေကတော့ကျေးဇူးတင်စရာကောင်းတဲ့လူတွေကိုမာနထားဒေါသပွားပြီးတော့ဆက်ဆံပြောဆိုနေတတ်ကြတာဟာတန်ត្រာကိုချက်ထုတ်နေတာနဲ့တူတူပဲအခုဘုရားရှင်သူရှာဖွေခဲ့တဲ့အမှန်တရားတစ်ခုကိုတကယ်ကသူရှာဖွေတာပါပဲသူလောက်တာပါပဲသူကြိုးစားတာပါပဲဒါပေမဲ့လွယ်လွယ်ကူရစေနိုင်တဲ့နေရာကိုကသေနတနံပြီးဥပနိတယပိစေနာပိစယောဆိုတဲ့အတိုင်းနေရာကသူ့အတွက်ကျေးဇူးများတာမို့လို့တဲ့အဲ့ဒီနေရာလေးကို9ရက်တိတိမျက်စိမိမ့်ပဲနဲ့ကြည်နေတာတယ်ဗျာအဲ့ဒါကိုအာနိမိတတတ္တဟမျက်စိမိမ့်ပဲနဲ့ကြည်တဲ့နေရာအဲ့ဒီနေရာမှာအခုဆိုရင်ဇေဒီတဆူတည်ထားတာပဲထိုင်တာက9ရက်ရက်တာက9ရက်ဆိုတော့ဘုရားလဲလူသားပဲလေညောင်ရောပေါ့အဲ့ဒီမှာမှဘောဓိပင်နဲ့အာနိမိတတတ္တဟဂျာမှာစင်္ဂမနတတ္တဟအဲ့ဒီဇင်းဉဏ်ကိုဖန်တီးပေးတာကမြမာတွေဖန်တီးပေးတဲ့ဇင်းဉဏ်တဲ့ဇင်းဉဏ်ဆိုတာကရှောင်းလန်းပေါ့ကောင်းကင်မှာရှိတဲ့ဇင်းဉဏ်မှာလမ်းရှောင်းရင်နဲ့ဖလားသမဘတ်ဇာနာသမဘတ်ဝင်စားတာလည်းပဲ9ရက်ကြာတယ်တဲ့အခုဆိုရင်အဲ့ဒီနေရာမှာအာသောကရဲ့လက်ရနဲ့နောက်မှာလောက်ထားတဲ့ပုံကိုယ်တွေရဲ့လက်ရဆိုပြီးတော့နှစ်ခုတွေ့ရလိမ့်မယ်အာသောကရဲ့လက်ရကတော့ကြောက်ပွင့်တွေကိုကြာပန်းနေနဲ့ထားပြီးအောက်မှာဖျားလမ်းလျှောက်တဲ့ပုံစံကိုဖန်တီးပေးထားတာပါနောက်လုပ်တဲ့ပုံကိုယ်တွေကတော့အုတ်ခုံပေါ်မှာကြာပန်းပဲပုံစံနဲ့ပူဇော်ထားကြပါတယ်ဒါလည်းပဲအာယုံလေးပြုပြီးတော့ကြည်နူးကြည်နပ်ပေါ့9ရက်3လတာပြီးသွားတယ်ဘုရားရှင်မှာရောင်ကြီးတော်ကမထွက်သေးဘူး
ရောင်ကြီးတော်မထွက်တော့ဘာလို့ရမှာလဲထွက်အောင်လုပ်တာမဟုတ်ဘူးဖျားရှင်တွေကရောင်ကြီးတော်အတွက်ဖျားဖြစ်လာတာမဟုတ်ဘူးဒါပေမဲ့လုံရင်းနဲ့ရောင်ကြီးတော်ဆိုတာထွက်လာတာထူးဆန်းတာတစ်ခုကဉာဏ်အားနဲ့အတိအားထပ်သွားမှသာသွေးသားကပိုပြီးတန့်တယ်တဲ့အဲ့ဒါနဲ့ဘုရားရှင်တွေဆိုပြီးတော့နတ်တွေကဖန်တီးပြီးတဲ့ယတနာအိမ်အဲ့ဒါကိုယတနာဂရလို့ခေါ်တယ်အဲ့ဒီအိမ်မှာဘုရားရှင်တရင်သဝင်းနဲ့ဆင်ရှင်တာပေါ့ဆင်ရှင်တယ်ဆိုတာလည်းပဲတရားတယောက်လွတ်ချင်တဲ့ဆန္ဒရှိလို့ကြိုးစားတဲ့အခါမှာသီလသာသနာတမာတိသာသနာပညာသာသနာဆိုတဲ့သာသနာ၃ရဲ့ပြည့်စုံမှသာလွန်မြောက်မှုကိုရနိုင်တယ်ဆိုတဲ့အချက်ကိုသိရလေအောင်ဆိုပြီးတော့သီလသာသနာကိုကျင့်တရားပြည့်စုံဖို့ဆိုရင်ဝိနည်းတရားကိုဆင်ခြင်ပေးတယ်ဒါသီလအတွက်သီလရှိတဲ့ပုဂ္ဂိုလ်တယောက်ကသီလရှိအောင်လည်းမဟုတ်ပဲတမာတိရှိဖို့ဆိုရင်သုတ်တံဒေသနာလိုအပ်တယ်တဲ့အဲ့ဒါကြောင့်ဘုရားရှင်ကသုတ်တံကိုတစ်ခါပြန်ဆင်ခြင်တယ်သီလပြည့်စုံရုံတမာတိပြည့်စုံနဲ့လွန်မြောက်မှုကိုမရနိုင်ဘူးတဲ့ဗုဒ္ဓဘုရားအားလုံးသည်လွန်မြောက်မှုအတွက်ရှင်သန်ရတာလွန်မြောက်မှုအတွက်ပါရမီဖြည့်ခဲ့တာဖြစ်တဲ့အတွက်သူတို့ဆင်ခြင်လိုက်ပြီးသူတို့လှုပ်လိုက်ပြီးဆိုရင်လွန်မြောက်မှုလမ်းစဉ်ကိုပဲသူတို့ကသွားကြတာဒါကြောင့်မို့ပညာသာသနာရဲ့တရားဖြစ်တဲ့အဘိဓမ္မာဒေသနာကိုအဲ့ဒီမှာပြန်ပြီးဆင်ခြင်တာတဲ့ဓမ္မတက္ကနီဝိပင်ဓာတုခတာပုဂ္ဂလပညာကထာဝတ္ထုယမိုက်6ကျမ်းသာပြီးသွားတာပုံစံကမပြောင်းသေးဘူးတဲ့ဘာကြောင့်လဲဆိုတော့ဘုရားရှင်ရဲ့တတ်မြင်တဲ့ဉာဏ်ကအယံကျယ်ဝန်းပြီးတော့ဆင်ခြင်ရတဲ့တရားကနည်းနေလို့တဲ့ဉာဏ်နဲ့ဆင်ခြင်ရမယ်အရာဒီထပ်တူဖြစ်မှသာသွေးသားကပိုတန့်နေတဲ့အဲ့ဒီမှာဘုရားရှင်ကပဋ္ဌာန်းကိုဆင်ခြင်တဲ့အခါမှာအိမ်လောက်တောင်လောက်ရှိတဲ့ရောင်ကြီးတော်တွေထွက်လာပါတယ်ဗျာရောင်ကြီးတော်ထွက်တဲ့ချိန်မှာဘယ်လောက်ထိထွက်တယ်လဲဆိုရင်အဲ့ဒီအကြောင်းဒီအနန္တစัจ java လာထိပြန့်ထွက်သွားတာတဲ့ခန္ဓာကိုယ်မှာရှိတဲ့သွေးသားကအရေးကိုဖောက်ပြီးတော့ထွက်လာတာသွေးသားရဲ့အကြောင်းထွက်တာပေါ့တရားထိုင်တဲ့ပုဂ္ဂိုလ်တွေဆိုရင်တော့ပီတိကြောင့်ဩဘာဒအယောင်ပေါ်သလိုပါပဲဒါပေမဲ့သူတို့ရဲ့အယောင်သည်ဘုရားရှင်ရောင်ကြီးတော်ထွက်သလိုတော့မဟုတ်ဘူးတာမန်ပုဂ္ဂိုလ်တယောက်မှာတရားအထုတ်တဲ့ချိန်မှတောင်မှပီတိကြောင့်အယောင်ဖြစ်သလိုထင်ရှားသေးတယ်ဆိုရင်လေးအသိချင်းနဲ့ကဘာတသိန်းဆွဲလွှတ်မှုနဲ့ကြိုးစားခဲ့တဲ့ဘုရားရှင်မှာရောင်ကြီးတော်တွေ့တာဘာမှမဆန်းဘူးနီဖြူပြဝါလိမ့်မော်ပြီးတော့မောင်းသောရောင်ကြီးတော်မောင်းသောဆိုတာကအနီနဲ့အဝါကိုပေါင်းလိုက်တာအဲ့ဒါက9ရောင်ပေါင်းနဲ့ခေါ်တာနီဖြူပြဝါနီကဘာကိုစားပြုတဲ့ဆိုရင်ရဲရင်ဖြောင်းမှန်မှုတဲ့အပြာကတတ္တာတရားအားကောင်းမှုတဲ့ဖြူကတန်ရှင်းစင်ကြယ်မှုတဲ့အဝါကတော့ရဲရင်မှုတဲ့အဝါကမြင့်မြတ်မှုတဲ့ပြီးတော့လိမ္မောရောင်ကကိလေသာကင်းစင်မှုတဲ့ပြီးတော့အဲ့ဒီ9ရောင်ပေါင်းရင်အခုအလံထောင်ထွင်ထားတာရှိတယ်လေဦးဇင်းတို့သာသနာအလံမှာအရောင်က9ရောင်ပဲရှိတယ်အဲ့ဒီ9ရောင်ကိုပေါင်းလိုက်ရင်1ရောင်ထွက်တယ်အဲ့ဆို6ရောင်အဲ့ဒီ6ရောင်ထွက်တဲ့အတွက်သူကနီလာနေစရန္တိပီတာစာရန္တိယောလောဣတာစာပါဩဒါတော်ဒါဒရန္တိယောဆိုပြီးတော့ပဋ္ဌာန်းဖွင့်ပွဲတွေမှာပဋ္ဌာန်းဒေသနာတွေဟောတဲ့အချိန်မှာရွနေတာဘာကြောင့်လဲဆိုတော့ဒီပဋ္ဌာန်းရဲ့အကျိုးကျေးဇူးသည်သွေးသားကိုတန်ရှင်းစင်ကြယ်ပြီးတော့ယောဂလည်းကင်းစေတယ်ဉာဏ်လည်းပွင့်စေတယ်ဆိုတဲ့အချက်ကိုသိရအောင်လို့ရောင်ကြီးတော်6ပါးဂုံတော်ပွားပြီးတော့ဘုရားကိုပူဇော်ကြတာဘုရားလည်းပဲအဲ့ဒီရောင်ကြီးတော်တွေထွက်တဲ့အတွက်ဉာဏ်နဲ့သိရမယ့်အရာတွေထပ်တူဖြစ်သွားလို့တဲ့အဲ့ဒီချိန်မှာဘုရားရှင်မှာရောင်ကြီးတော်ထွက်တာဒါကစတုထတတ္တဟာပေါ့ပြီးတော့ပိစမတတ္တဟာကအစပါဠအဲ့ဒီနေရာကနိရောဓခေါ်တဲ့ပညောင်မင်းတပင်ရှိတယ်ညောင်မင်းရအကြီးပေါ့အဲ့ဒီညောင်မင်းနားမှာစိတ်ကြောင်းသားတွေအမြဲတမ်းလာပြီးတော့စိတ်ကြောင်းတွေရှိတယ်တဲ့အဲ့ဒီနေရာကိုဘုရားသွားပြီးတော့ဇာနာသမပံဖလားသမပံဝင်စား
အဲ့ဒီမှာထူးထူးခြားခြားတခြားနေရာမှာဝင်စားတဲ့ချင်းတော့ဘုရားရှင်ကစကားမပြောခဲ့ဘူးဒါပေမဲ့အဇပါလနေရာမှာနေတဲ့ချိန်မှာစကားနှစ်ခါပြောဘူးတယ်တစ်ခါကလူသားနဲ့တစ်ခါကတဟံပတိပြမနဲ့လူသားနဲ့ပြောတဲ့ချိန်မှာဟုံကဆိုတဲ့လူတယောက်ကအဲ့ဒီနာရောက်လာတာတဲ့ဘုရားကိုတွေ့ပြီးတော့တိတ်ကြည်ညိုတာတဲ့သူရဲ့ရုပ်ရည်ကကြည်ညိုတယ်ဆိုတာအခုခေတ်စကားနဲ့ပြောဆိုရင်တိတ်သဘောကျတာပေါ့ရုပ်ရည်ကအရန်ကိုလန်းဆန်းပြီးတော့တန့်ပြတ်နေတာဟိုအဲ့ဒါနဲ့စကားလာပြောတာတခြားစကားမပြောဘူးရသူပြောတဲ့စကားလည်းပဲဗျမနာလို့လူတွေပြောနေကြတယ်ဘယ်လိုပုဂ္ဂိုလ်မျိုးကိုဗျမနာခေါ်တယ်လေတဲ့ဘုရားရှင်ကတရားဟောလို့မရဘူးတဲ့အဲ့ဒီချိန်မှာဘာကြောင့်လဲဆိုတော့သစ္စာတရားကိုဟောခွင့်ဟာဓမ္မစစ်ကြာဟောပြီးမှဟောရတယ်တဲ့ဒါဓမ္မတာပဲတဲ့ဗျဒါကြောင့်မို့ဘုရားဖြစ်ပြီးတရားဘယ်လိုပဲဟောတယ်ကြောက်မဲ့လို့မရှိဘူးတဲ့ဓမ္မစစ်ကြာဟောပြီးမှကျွတ်တဲ့လူကပေါ်တာတဲ့အဲ့ဒါကြောင့်ဘုရားရှင်ကစကားပြောနေတယ်ပဲပြောလိုက်တာကိလေသာဆိုတဲ့ယံမာနဆိုတဲ့ဟုံတောင်းနေတဲ့မာနကိုပယ်ဖြောက်ပြီးတဲ့ပုံကိုယ်တွေပြီးတော့မကောင်းမှုကိုအပပြုတဲ့ပုံကိုယ်တွေကိုသာဗျမနာလွန်မြောက်သူလို့ခေါ်တယ်လို့သူ့ကိုပြောလိုက်တာဗျမနာဆိုတာကပုံနာလို့လည်းအဓိပ္ပာယ်ရပါတယ်အဲ့ဒီပုံကိုယ်တွေကပုံနာနာမဲ့တာရတာဗျမနာမဟုတ်ဘူးသူကဗျမန်အနေတိဆိုတဲ့အဓိပ္ပာယ်ကြောက်တာသူကပုံနာဖြစ်တာဗျမန်ဆိုတာဝေဒဘေဒင်ကိုအနရွတ်ဆိုတာမို့လို့တကယ်ဗုဒ္ဓဝါဒနဲ့ကြည့်မဲ့ဆိုရင်သူတို့သိဗျမနာမဟုတ်ဘူးအဲ့ဒါကိုဘုရားရှင်ကနေပြီးတော့အဓိပ္ပာယ်ပြောလိုက်တော့ဟုတ်မှာပဲတဲ့ဒီလောက်ပဲထွက်သွားတယ်အဲ့ဒါနဲ့ဘုရားရှင်ကနေပြီးတော့ပြန်ပြီးဆင်ခြင်ကြည့်တယ်လူတယောက်ဟာအာကိုးရကိုးကွယ်ရလေးစားရမရှိဘူးဆိုရင်ပေါ့တယ်တဲ့ငါလည်းပဲပေါ့နေလို့မရဘူးတဲ့ဒါဦးဇင်းတို့အတူယူစရာပဲဗျဘုရားရှင်တောင်းမှနော်နိဗ္ဗာန်ကိုရောက်ဖို့အတွက်သေချာနေပြီဒါပြိနိဗ္ဗာန်စံဖို့အတွက်ပြောတာပါပြီးတော့ကိလေသာကင်းစင်တယ်ဆိုတာလည်းသူသိနေပြီပေါ်ရတဲ့အဖြစ်မျိုးကိုဘုရားရှင်လက်မခံဘူးလေးစားတတ်တဲ့အကျင့်မာနကင်းတဲ့အဖြစ်တွေရှိနေတာဟာလေးစားတဲ့လူရှိမှာတဲ့အဲ့ဒါကြောင့်ဘုရားရှင်ကကြည့်တယ်တဲ့ဗျလောကကြီးတစ်ခုလုံးမှာသူရှာကြည့်တယ်ငါလေးစားရလောက်တဲ့လူဘယ်သူရှိလဲအဲ့ဒီလူရှိရင်အဲ့ဒီလူကိုလေးစားမယ်လူထဲမှာလည်းမရှိဘူးနတ်ထဲမှာရှာတယ်နတ်ထဲမှာလည်းမရှိဘူးပြမထဲမှာရှာတယ်ပြမထဲမှာလည်းမရှိဘူးအော်လေးစားစရာမရှိဘူးဆိုရင်ငါလည်းလေးစားဖို့မရှိတတ်ဘူးတဲ့အဲ့ဒါကြောင့်ဘုရားရှင်ကဘာကိုလေးစားဆက်ဆံတယ်လဲဆိုရင်တရားကိုသံဃာပေါ်ပြီးသံဃာတွေကြီးပွားချမ်းသာတဲ့ချိန်မှာသံဃာကိုလေးစားတဲ့စိတ်ဘုရားရှင်ကပြန်မွေးတယ်တဲ့သံဃာမရှိတဲ့ချိန်မှာတရားကိုလေးစားနဲ့ယူတည်နေတယ်တဲ့ဗျာဒါဘုရားဟောတဲ့တရားအဲ့တရားသည်ဘုရားမဟောခင်ရှိနေတာမို့လို့တန်ပိနဲ့ဉာဏ်နဲ့ရှာဖွေတွေ့ရှိတဲ့အခါမှာဒီတရားတွေသည်လူတရားကိုနုညံ့ညင်သာပြီးလွန်မြောက်စေတယ်ဆိုတဲ့အချက်ကသူ့ကိုလေးစားစေတယ်တဲ့ဗျဒါလူသားတွေအနေနဲ့လေးစားမဲ့လူတွေနားမှာရှင်ကျေးဇူးတင်ကြဗျလေးစားမဲ့လူမရှိဘူးဆိုရင်လေးစားရလောက်တဲ့တရားကိုခေါင်းထဲထည့်ပြီးလေးစားနေကြတဲ့မလေးမစားနေပြီဆိုရင်နံပါတ်1ဘာပေါ်လဲဆိုရင်ဒေါသပေါ်တယ်ပြီးတော့နံပါတ်2မာနပေါ်တယ်တဲ့ဒေါသမကင်းရင်အနာဂံဖြစ်ခွင့်မရှိဘူးမာနမကင်းရင်ယဟန္တာဖြစ်ခွင့်မရှိဘူးမာနရှိရင်ယဟန္တာမှာမဟုတ်ဘူးသောတာပန်တောင်ဖြစ်လို့မရဘူးမာနကတ်နေတာနဲ့သောတာပန်မဖြစ်ဘူးဒါရှင်တို့ဒါအဖြစ်သူကတက်သေးပြသွားဖူးတာပဲအဲ့ဒါကြောင့်လေးစားရလောက်မဲ့လူကိုအမြဲတမ်းရှာတာတဲ့ဘာကြောင့်လဲမာနကင်းဖို့တွေ့တဲ့ဦးဇင်းတို့အခုကဘာကြီးမှာလေးစားမဲ့လူတွေအများကြီးပါလောကီအနေနဲ့ကြည့်လောကုတ္တရာအနေနဲ့ကြည့်အသက်နဲ့ပဲကြည့်ဂုဏ်နဲ့ပဲကြည့်ကိုထက်သားတဲ့လူတွေအများများရှိနေတာကကျေးဇူးတင်စရာအဲ့ဒါဖြစ်စရာမဟုတ်ဘူးသူတို့ရှိနေလို့ငါတို့ရဲ့မာနတွေထွက်ခွင့်မရတာဒါကျေးဇူးတင်စရာပဲပေါ့အဲ့လိုမဟုတ်ဘဲနဲ့သူတို့ကဘာမို့လို့လဲငါကဘာမို့လို့လဲသွားလုံနေရင်တော့ငါကြံခက်လိမ့်မယ်ဗျဒါဘုရားရှင်အဇပါလာညောင်မင်းမှာယူလိုက်တဲ့အတိတ်တစ်ခုပဲအဲ့ဒီချိန်မှာ
တန်ပတိပင်မကြီးကလာပြီးတော့မှန်ပါတယ်ရှင်ဗျာတဲ့ရှေးရှေးဘုရားတွေလည်းပဲဘုရားဖြစ်တဲ့ချိန်မှာတရားကိုအလေးပြုပြီးနေတာဟာဘုရားတွေရဲ့ထုံးစံတစ်ခုပါဗျာဆိုပြီးတော့ဘုရားရှင်ကိုရှောက်တယ်ဗျာဒါကြောင့်မိုးစင်တို့ဓမ္မစစ်ကြအောင်ရွတ်တဲ့နေရာမှာတန်ပတိနာမကေနာမဟာဗျမနိနာစသည်ဖြင့်ပြောထားတာရှိရမလားအဲ့ဒီမှာဘုရားထူးထူးခြားခြားစကားနှစ်ခါပြောဖို့တယ်လူသားရဲ့ပြမရဲ့အဲ့လိုနဲ့ပဲ9ရက်ပြည့်သွားတယ်ဒါပိစမတတ္တဟာပေါ့ပြီးတော့သတ္တမတတ္တဟာဒါကတော့မိုးစလိန်ဒဆိုတာကအိုင်ရဲ့နာမည်မဟုတ်ဘူးအဲ့ဒီနေမှာအိုင်လည်းရှိတာမဟုတ်ဘူးဒါပေမဲ့အာကာလမေဃခေါ်တယ်အခါမဲ့မိုးဒါလည်းပဲထူးထူးခြားခြားဖျားဖြစ်တဲ့ချိန်မှာရွာကိုရွာတာပဲကြီးကြီးရွာတာတဲ့ဖျားသွားတဲ့ချိန်မှာရွာတယ်ဆိုတော့တချို့တွေးဦးမယ်ကန်ဆိုးတယ်လို့ထင်မှာပေါ့မဟုတ်ဘူးခွန်နဲ့တတ္တဟာပြေဖို့တွေ့တော့အကုန်လုံးဖြည့်ပေးရတာပဲကိုသွားတဲ့နေရာမှာမိုးရွာရင်လူကထင်တယ်လေကန်ဆိုးတယ်မဟုတ်ဘူးအဲ့ဒီကန်ဆိုးတယ်လို့ထင်တဲ့အရာအလုံးကိုကောက်ွယ်ပေးတာကကံပဲဗျသူအတိတ်ကလုပ်ခဲ့တဲ့ကံပဲဒါကြောင့်မို့ဘုရားရှင်အမြဲတမ်းပြောလို့ရှိတယ်ရဟန်းတွေကပြောတာကိုဘုရားဘုံသိကြီးတာပဲကောက်ွယ်ပေးမဲ့လူနဲ့ဘာဖြစ်တဲ့လူနဲ့ဆိုဘုရားကပြောတာငါဘုရားဖြစ်လို့ဘုံကံရှိလို့ဒါဖြစ်တာမဟုတ်ဘူးတဲ့အတိတ်ကလုပ်ခဲ့တဲ့ကုသကံသီးသီးလေးကြောင့်ဒါတွေကိုကောက်ွယ်ပေးတာတဲ့အဲ့လိုပဲသူကထက်သွားတာဦးဇင်းတို့ရာဇဂိုဝတ္ထုရောက်ပြီဆိုရင်လည်းသိလာပါလိမ့်မယ်ဘုရားရှင်ကကံကိုသိလေးစားတာဗျဘာကြောင့်လဲဆိုတော့အဲ့ဒီကံကလူတယောက်ရဲ့ကောင်းကျိုးကိုလည်းပဲရွေးဆောင်နိုင်တယ်လို့အဲ့ဒီကံကလည်းပဲလူတယောက်ရဲ့လွတ်မြောက်မှုကိုပေးနိုင်လို့ပါပဲတဲ့ဦးဇင်းတို့မာကုသိုလ်ဉာဏတန်ပြုတ်မှာကြည့်လိုက်ပါလားသမဏသာသကိုဉာဏတန်ပြုတ်အသင်္ခါရိကသည်လဲစေတယ်လို့လောလောစေတယ်လေးစားတတ်တဲ့ပုဂ္ဂိုလ်တရားအတွက်အဲ့ဒီကံသည်လွတ်မြောက်မှုရစေနိုင်တယ်ဒါကြောင့်ဘုရားရှင်ကအရန်လေးစားတာတဲ့ကံကိုအဲ့ဆိုတော့မိုးကလည်းရွာပါလေရောအဲ့ဒီမှာတကိုးကြီးတဲ့နဂါးတစ်ကောင်ရှိတယ်သူ့နာမည်ကမုစလိန်ဒနဂါးကသူကတကယ်ဆိုရင်ဖန်တီးပေးတဲ့နာပေါ့သူလည်းစဉ်းစားပါတယ်ဒါပေမဲ့တဲ့ဝေယဝိစာကုသိုလ်ဆိုတာကတာမန်အသိရှိအောင်နဲ့မလုံးနိုင်ဘူးကိုယ်တိုင်ပါဝင်ပြီးလှုပ်တဲ့ကုသိုလ်လားတန်ဖိုးရှိတာမရှိဘူးတဲ့ဒါကြောင့်ဘုရားရှင်တွေလှုပ်တဲ့နေရာမှာသာဟတိကဒါနခေါ်တယ်ကုသိုလ်လုပ်ပြီးဆိုရင်တဆင့်လှုပ်ခိုင်းတာမရှိဘူးဟေးလှုပ်လိုက်ကွာဝေဝစာလှုပ်တဲ့နေရာမှာလည်းပဲငါမလှုပ်ဆိုတာမရှိဘူးလူတွေကလေကံကိုနားမလဲတာအဲ့ဒါကြောင့်အဲ့ဒီကံကိုနားမလဲတော့လေဝေဝစာကုသိုလ်စဉ်လည်းပဲတိတိကျကျမလှုပ်ချင်ဘူးဒါနကုသိုလ်ဆိုရင်လည်းပဲတဆင့်ခံလှုပ်ခိုင်းတယ်အခုကြည့်လိုက်ဖျားကိုလှုပ်ကြွေးမဲ့လူတွေကကိုယ်တိုင်ကြီးပဲလှုပ်ပေးချင်တာဘာကြောင့်လဲသူကကိုယ်တိုင်လှုပ်ခဲ့တာအဲ့ဆိုတော့ငါကလည်းစဉ်းစားတာပေါ့ဗိမ္မာန်ဖန်တီးပြီးရာသနဲ့မလေးစားရရောက်တယ်တဲ့လေးစားစားဖြစ်ဖို့အတွက်ဘာလို့မှလဲငါကိုယ်တိုင်ရည်ထဲမှာမိုးရီကိုခံပြီးတော့ဖျားကိုနေခွင့်ပေးမယ်အဲ့မှာတရိလင်္ကာရောက်ဖို့တယ်လို့ဆိုရင်လောဟပါဒရာပြတ်သက်ဆိုတာတွေ့ဖူးလိမ့်မယ်စာရေးတဲ့ပုဂ္ဂိုလ်ကတော့လောဟပါဒရာပြတ်သက်ကိုမြင်ဖို့တော့အဲ့လောဟပါဒရာပြတ်သက်နဲ့သူကနှိုင်းရှင်ပြတယ်ငကားခန္ဓာကိုယ်နဲ့ဖန်တီးပေးထားတဲ့နေရာဟာတဲ့လောဟပါဒရာပြတ်သက်လောက်ရှိတယ်တဲ့လမ်းလဲလျှောက်လို့ရတယ်စိတ်ကြိုက်နေလို့ရတယ်တဲ့သူ့ရဲ့ခန္ဓာကိုယ်ကြီးနေဒါပေမဲ့ဦးဇင်းတို့မြင်နေရပါလေထိုင်နေတဲ့ပုံစံလေးတိတိလေးပဲတွေ့တယ်မဟုတ်ဘူးအကြီးပဲတဲ့စိတ်ကြိုက်နေလို့ရအောင်သူခန္ဓာကိုယ်ဖန်တီးပြီးတော့ဘုရားကိုနေခွင့်ပေးတာတဲ့မှန်တာပေါ့ဘုရားတွေကုသိုလ်လုပ်တဲ့နေရာမှာလေရော့အင်းပေးခါမျိုးမရှိဘူးရတဲ့ပုဂ္ဂိုလ်ခြေနှံ့အောင်လည်းသူပေးတယ်လို့ယူတဲ့ပုဂ္ဂိုလ်ကြိုက်တယ်လို့လည်းသူကခွင့်ပေးတယ်ဒါကြောင့်မို့သူမေတ္တာရှင်သေးဘဝမှာကြည်ပါလားလိုချင်တယ်လို့ယူသွားတဲ့ပြီးပြီလေအဲ့ဒါကုသိုလ်ကံတွေကချက်ချင်းပြန်ပေးတာအဲ့ဒါနဲ့ပဲမွတ်စလင်တို့အိမ်မှာဘုရားရှင်က9ရက်ဒါဆိုရင်သတ္တမတတ္တပြီးသွားပြီနောက်တော့တတ္တမတတ္တဒါကတော့လင်းလုံးပဲလင်းလုံးမင်းခြေချင်းမှာဘုရားရှင်က9ရက်နေလိုက်တယ်စုစုပေါင်း49ရက်ဘုရားရှင်ဘာမှ
Malobene, Tiarogo, a late UB Nidega, lays and a go yet. At it lays a go yega, lays and a nane, Manada, Lobodre, don't art the Kube. Piashin down ma, Tuyata de Tabila Nyanga, Alon Dwe, Lone Laute Sudago, Thibi me, Joan Jin on, Lodago, Uzeno, Thide Suye. Be low and low lobia, Majuan Jimene, Malobo, Kuchila. Lay attention about them, she cared bar and me. Cason Labine ma, Piapi be long Pizware so we met. Tambi a logo, Malo Debene, PMB Senchine, PMB Thon that, PMB low loade. Tadri Koga, Luda, Dwe Edwe, Lomia Mo, Lomia Podwe, Lansabe. Aranet, Poneye. Tapido, Arnold Lizen and Goye. As for Massa, Maba, Majuan and Nidabia. Kuneno Dominine, Horamala. Cook and cook on the Netonino, Hasu in TV, Machine and Budui, my body, cook twiners in a Padoma Pinama, Mahobabu, Pajole, Eddie Lau Cam, you lone and de, Nyan Kuma, Machilo. Machine and Budui like a chainaya, Pinama, Mahobu, Babylole. Eddie Lau Nyamio Goma, Shigo, Mishilobe. Liza Goya Jadore, Masama Bawane, Pama Mlobo, Diabe, Shumanide. Arane Liza Goya Bida Kama, the Jamia less in them baby. Lujina, oh, Eddie Mama, Pia Shinga Nivido. See beauty Lubioma, Arale Sally that way. To a Kanago, Tashimida Pidore. I'm a Bobale Dore, Mina Bante, not that Anga you the Mina de Bide. Eri Chema, Sabo Lu Abilibia. A comb Solayabi, Pama Mishida Busuye, Lugapian Sar, Piachian Lubebia, Can Yan Count de Luda, Nyanet Tin Sonshide, Luda, Tabe, a do Luda with a Dule Sama, Bo, Eri Chemabe. Piachi. They are time there, Lenon Bene, Malamagan Niama. Le Gonderi, Chatwara, Ema Balara, the Bodane, Baliga. Lega Donum Yahude. She do Lumiano, Pajang Bali Bo, Duro Senzare, Pia Puines or a duro, Matibu, Pia Pites or a duro, Namlebu, Piaga or J. Lonida Mam Hoda, Adima Mabia Nada Diagon Davido. Duro Lambia be dead. I didn't know that Shamaho, a ye inga, Duruye, may sweet gown. Tanamo, Luwama, Jata, may sweet lady goli, Tambuli tabido, go to Buana, Juzabia. I didn't know that the Bodana Banliga was Tinida, the Bodana Banliga in Nadago, Matibu, Tabi Meli, can do Lokabude, Kudo Shimesui, Kumelu Lulu Shida. Era tempo tare. The Bodana Baliga Piasura, Tima Matida. Puendesora Namle, Tida got net with Tida. Oh, era net, Nane, Sumudo Kede, Jesus, she kede so that Gone, Chachi, Piasi will Lanyola, Homa, Logama, Pia Buenebi, Menudoja. I look your whole Chinada bo. Pia Buenfo, Logama, Jani de Sakaga, ne, Towne Chibi Shibi. Sejaga, Diali, Seja would remember Manabiora, Diali, Piapi Mesura, the Townsro, Jaka Buddha Jabi, Piago Duro, Bubu, Milan, Memian Bubu, a good Tita good reader. At a Tambo Tabia, Tam make swive. Within a Matibu, look at the Kuloma, wasn't a Duanide, Tamatide Ludia Kumashini. I did Ludiga, Count down at Joey, go a Gonkeda, Bisake, put it. Cheche people, Wom Levusura, Mamejane. Daniel makes with we go, Tambo Taba. And the Piasi Yodo Truma Balade Mogo Kadabo, Tame Piaga, Duza da Lude Chengerega, the Paya Mishida Bule, Pido Tugo Lude Shuka Lebe, Yoka Bibili, Pido Somasara Liza goes of Bahama Mishibu, and the Piaga Bessenjin Gide. Pramazon, Lucana Songos, Lucana Chema, Leggy the Lucana of Mohobude, the Bainet Lucana. I love you, the Bainet Lucan Delo
စိတ်ထဲမှာတွေးရုံပဲရှိတယ်တပိတ်ကလှူမဲ့လို့အစင်တဲ့တချို့ကယုံမှမဟုတ်ဘူးဦးစင်းရဲ့မိတ်ဆွေတယောက်ရှိခဲ့ဘူးတယ်အဲ့ဒီမိတ်ဆွေကနောက်ထပ်သူနဲ့တည်တဲ့ဆရာတော်တစ်ပါးသူတော့ထွက်တဲ့ဆရာတော်ကြီးတန်ရှင်းစင်ကြတဲ့တပိတ်တွေသင်္ကန်းတွေကိုအရှင်ဘုရားဘလို့များရှာတယ်လဲလို့မေးတာဒုတင်ဆောက်တည်တဲ့ပုဂ္ဂိုလ်ကမပြောအောင်ဆိုတာဝိသုဒ္ဓိမဲ့တက်တဲ့ပုဂ္ဂိုလ်တွေအားလုံးသိပါတယ်ဒုတင်ဆောက်တည်တဲ့ပုဂ္ဂိုလ်ကမပြောဘူးဒါပေမဲ့လိုချင်တဲ့ပုဂ္ဂိုလ်ယဟန်တပါးပါရှိနေမယ်ဆိုရင်ဤကိုပြောပြတယ်ရှင်ဘုရားတဲ့တကယ်သာစွန့်ကျင်တဲ့စိတ်နဲ့လောက်ပါတဲ့အားလုံးကအစဉ်သင့်ဖြစ်နေပါလိမ့်မယ်တဲ့ဒါတာမန်လူသားတယောက်စွန့်ကျင်တဲ့ဆန္ဒနဲ့လောက်တဲ့ချိန်မှာတော့အားလုံးကအစဉ်သင့်ဖြစ်နေဆိုအခုကြည့်လိုက်သူစိတ်ကူးလိုက်တာနဲ့အော်တိုအလိုပဲတတရထဝရုလကဝရုဘကကုရဆိုတဲ့နာမည်ကြီးလေးပါကအစဉ်သင့်လာလို့တာဖះကကောင်းလုံးတဲ့တပိတ်ဖះတွေမတုံးတဲ့တပိတ်ကိုလှူရင်သူလက်မခံဘူးအဲ့ဒါနဲ့ကြောက်တပိတ်ကိုလက်ခံတယ်နောက်ထပ်လှူတော့ကြောက်တပိတ်နတ်သားက၄ယောက်ဖြစ်နေတော့တယောက်လှူခံလို့လည်းမဖြစ်ဘူးလေ၄လုံးစလုံးလှူခံတော့ဖိထားလိုက်တော့တစ်လုံးနဲ့ဖြစ်သွားတာအဲ့ဒီတစ်လုံးကဦးဇင်းတို့အရိမက်တရားဖះလောင်းနာမည်ကြီးတဲ့ချိန်ကအဲ့ဒီတပိတ်ကြောက်ပဲဒါပထမဆုံးဖះဆုံးခံပြီးစားတဲ့တပိတ်ပဲအဲ့ဒါနဲ့ဆုံးခံစားတာပေါ့အဲ့ဒီမှာဗုဒ္ဓံတရဏံကိစ္ဆာမိနဲ့ဓမ္မံတရဏံကိစ္ဆာမိတွေဝါစီကတရဏဂုံနှစ်ပါးကိုပထမဆုံးရတဲ့လူသားမှတ်ထားနော်တရဏဂုံ၃ပါးရတဲ့လူရှိလို့တရဏဂုံနှစ်ပါးကိုပထမဆုံးရတဲ့လူသားကတပုဒ္ဒနဲ့ဗန္လိကတရဏဂုံ၃ပါးရတဲ့လူလာလိမ့်မယ်သူနဲ့သူဆက်သွားဦးဇင်းတို့အသိဉာဏ်ကချိတ်နေမှဆက်နေမှကြားမှကက်ဖြစ်လို့မရဘူးကက်ဖြစ်သွားပြီဆိုရင်တန်တရားကဝင်လာတတ်တယ်ဒါတန်တရားမဝင်ရအောင်ဦးဇင်းတို့ချိတ်သွားရတယ်အဲ့ဒါနဲ့တဘောသားနဲ့ဗန်လေးကကျင့်တတ်တာပေါ့သူအိတ်တဲ့ရတယ်ဗျကဲမိတ်ဆွေခေါင်းကြောင့်ချက်ချင်းဖះနဲ့တွေ့ပြီးတော့အဲ့နဲ့သူတို့ပြန်သွားခဲ့မဲ့ဆိုရင်သူတို့နေရာမှာကိုးကွယ်ဖို့ဖះမရှိပါဘူးဖះတဲ့ကိုးကွယ်စရာတခုတော့ဒီလိုတို့ပေးလိုက်ပါဆိုတော့ဘုရားရှင်ကခေါင်းကိုလက်နဲ့သတ်လိုက်တဲ့အခါမှာ7တွေပါလာတယ်တဲ့အဲ့ဒါစံတော်ပါပဲတဲ့အဲ့ဒါသူတို့ကိုကိုးကွယ်ဖို့ပေးလိုက်တာပေါ့ဒါဥစဉ်တို့တတ္တ9ရက်9လီဘုရားရှင်ဘုရားဖြစ်ပြီးတဲ့နောက်မှာဇာနာသမပတ်နဲ့ဖလသမပတ်ဆိုပြီးတော့သမပတ်2မျိုးကိုကျွမ်းကျင်အောင်အားထုတ်တဲ့အချိန်လည်းဖြစ်ပါတယ်ပြီးတော့ယာထာတိထတဲ့တရားများကိုတည်ကြစွာလေးလာတဲ့အချိန်လည်းဖြစ်ပါတယ်ပြီးတော့လူသားကောင်းကျိုးအတွက်ဘာတွေကိုပေးရမလဲလို့သုံးသပ်နေတဲ့အချိန်လည်းဟုတ်ပါတယ်ဒါ49ရက်ပေါ့အဲ့ဒီချိန်မှာတာမန်လူသားတယောက်အနေနဲ့ထူးထူးခြားခြားတွေးခွင့်ရတာ3ယောက်ရှိတယ်တယောက်ကဟောကဒါပေမဲ့သာမန်ဆိုတဲ့နဲ့ဘာမှမလုပ်ခဲ့တဲ့အတွက်ဘာမှမရပဲပြန်သွားရတယ်နောက်ထပ်2ယောက်တွေ့တယ်လုပ်ခဲ့တဲ့အလုပ်ဖြစ်ခဲ့တဲ့ကုသိုလ်ရှိတဲ့အတွက်ဘုရားနဲ့တွေ့တဲ့ချိန်မှာတရဏဂုံ2ပါးတည်ပြီးတော့ဣတိတဲ့ရတယ်သူတို့ကတော့တပောဒနဲ့ဗန်လီကဟုတ်ပြီနော်အဲဆိုရင်ဦးဇင်းတို့လည်းပဲလူသားထက်ကလူသားတွေပါပဲကံကိုအတိနဲ့လုံနေတဲ့လူသားတွေဖြစ်တဲ့အတွက်ကံရဲ့တဘာဝကိုယုံကြည်နားလဲတဲ့ဆိုရင်နောင်လုံးเสียမလို့ပဲစိတ်ထက်ကဖြစ်တဲ့အချိန်မှာတန်းရတာမျိုးဖြစ်အောင်ဆိုရင်အခုချိန်မှာသာဟတ္ထိကကုသိုလ်ကိုကိုယ်တိုင်လုံနိုင်အောင်ကြိုးစားပါသူများကြည်ကြည်နက်နက်နဲ့လက်ခံရလောက်အောင်ကုသိုလ်ကိုလုပ်ပေးပါပြီးတော့ဝေယဝိစာကုသိုလ်မွတ်စလင်နဂါကြီးကိုယ်တိုင်ဖြစ်ခဲ့တဲ့အလောက်ကဘုရားရှင်ဘုရားလောင်းဘွားတော်ကဝေဝိဇကုသိုလ်ကိုကိုယ်တိုင်လုပ်ခဲ့တာမို့လို့ဘာမှလုပ်ဆရာမလို့တဲ့ဘဝနဲ့နိဗ္ဗာန်ကိုဝင်ကျင်တဲ့ဆန္ဒရှိတဲ့ဆိုရင်ကိုလုပ်နေတဲ့ဒါနကုသိုလ်စောင့်တည်တဲ့သီလကုသိုလ်ပွားများတဲ့ဘာဝနာကုသိုလ်များကိုကိုယ်တိုင်ကြိုးစားအားထုတ်နိုင်အောင်
လောက်ကြပါအဲ့လိုကြိုးစားအထောက်တဲ့ခါမှလည်းပဲမေကောင်းဆွေကောင်းတွေကနေပြီးတော့လမ်းမှန်ကိုပြလက်ဆွဲခွန်နေတဲ့ပုံကိုယ်တွေရှိအောင်ကိုနားမှာရှိနေတဲ့မိတ်ဆွေတွေကိုမာနချဒေါသကိုပယ်ပြီးတော့ပေါင်သင်နေထိုင်ရင်လည်းကုသိုလ်များကိုကြိုးစားအားထုတ်ကမတရားဖို့တရားများကိုရနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း